တကိုးရီသုံးနဲ့အင်သုံး smart အသုံးဆောင်ပစ္စည်းပစ္စယာတွေနဲ့အသုံးပြုသူတွေကြားတိုက်ရိုက်ဆက်သွယ်နိုင်စွမ်းကတဖြည်းဖြည်းချင်းတိုးတက်လာနေပါတယ်အထူးသဖြင့်ကတော့ Apple ရဲ့ Siri လိုနည်းပညာတွေကအထောက်အကူပြုပေးနေတာပါဂျာမနီနိုင်ငံဘာလင်မြို့မှာကျင်းပတဲ့လူသုံးလျှက်စစ်ပစ္စည်းကုန်စည်ပြပွဲမှာ smart ရေကဲသစ်တာတွေကနေပြတင်းပေါက်တန့်ရှင်းရေးလုပ်တဲ့ဆက်ရုပ်တွေအထိမျိုးဆက်သစ်ပစ္စည်းပစ္စယာတွေကိုထုတ်လုပ်သူတွေကမိတ်ဆက်ပြသထားပါတယ် VOA သတင်းတောက် George Beauty ရဲ့သတင်းထွာကိုကိုကျော်ကျော်သိန်းကပြောပြပေးပါမယ်ခင်ဗျာကိုရဲ့ဇနီးခင်ပွန်းဖြစ်သူညာရီတဲခါဟောက်တက်ပါသလား smart ကောင်းကအကူညီပါလိမ့်မယ်နွားနို့ကုန်နေပြီဆိုတာရေခဲတစ်တာကတွေ့တာနဲ့ကိုဝယ်နေကြအစားကုန်ပစ္စည်းပို့တဲ့ဆိုင်ကိုနွားနို့လာပို့ဖို့မှားလိုက်ပါလိမ့်မယ်ကိုမျိုးလုံးပဝန်းကျင်မှာအရေးအကြောင်းတွေပေါ်လာလို့စိတ်ညစ်နေပါသလား smart ကြီးမှန်ကအဲ့ဒါကိုခွဲချမ်းစိတ်ပြသုံးသပ်ပြီးရလာတဲ့အချိန်တွေကိုကိုရဲ့ smart phone ကိုပို့ပေးပါမယ်ကဲတင့်တော်တဲ့မျက်နှာလင်းစည်းကိုသာမှာယူလိုက်ပါပစ္စည်းပစ္စည်းအများရဲ့ Internet of Things ကဘာကနေကြိုးဆိုပါတယ်အတူကောက်အားဖြင့်တော့ IoT ပေါ့ခင်ဗျာ As IoT finds its feet it's going to go into a lot of IoT ခိုင်မာလာပြီဆိုတာနဲ့လွယ်လွန်းတကူအသုံးပြုဖို့အမျိုးမျိုးရှိလာမှာပါအမိုက်ဘုံကနေရေခဲတတာအထိသဘွတ်တန်တွေအထိရောက်သွားမှဖြစ်ပြီးအဲ့ဒီထက်ပိုပိုကျယ်သွားပါလိမ့်မယ်ကိုကတကယ်လူပြည့်မှုလို့ပဲဖြစ်ဖြစ်ဤပညာကိုတိတ်တိလို့ပဲဖြစ်ဖြစ်ကိုဘဝရဲ့ကိစ္စတိုင်းကိုအလိုလျောက်လှုပ်ချင်လာမှာပါဒီနေ့ကုန်ရောက်ရင် internet နဲ့ချိတ်ဆက်ထားတဲ့ပစ္စည်းပစ္စယပေါင်း 8.4 ဘီလီယံအထိရှိလာတော့မယ်လို့သတင်းနည်းပညာသုတေသနကုမ္ပဏီ Gartner ကပြောပါတယ်။ People are trying to connect everything they can sometimes just so they can လူတွေကချိတ်ဆက်နေတဲ့အားလုံးကိုချိတ်ဆက်ဖို့ကြိုးစားနေကြပါတယ်။တစ်ခါတစ်ခါကျတော့ဒါကဘာပစ္စည်းပဲဖြစ်ဖြစ်ချိတ်ဆက်လိုက်တာပဲလို့ပြောနိုင်ဖို့တက်တက်လောက်ကြတာပါ။ကိုလိုအပ်လို့ခေါ်လိုက်တာနဲ့ရောက်လာပြီးလိုချင်တာလုပ်ပေးမယ်။အာလာဒင်ရဲ့မီးအိမ်ဆောင်ဘလူးလိုမျိုးနည်းပညာနဲ့ဖန်တီးထားတဲ့ Apple ရဲ့ Siri, Google ရဲ့ OK Google, Amazon ရဲ့ Alexa စတာတွေဟာအရှင်သခင်ဖြစ်တဲ့ကျွန်တော်တို့ခိုင်းနာလုပ်ပေးဖို့အမြဲတမ်းအဆင်သင့်ရှိနေကြပါတယ် It's just all about trying to predict what you want and what you like and they ကိုဘာလိုချင်တယ်ဘာကြိုက်တယ်ဆိုတာမပြောရသေးခင်မှာကိုပဲကိုလိုချင်တာကြိုက်တာကိုခံမှန်းပြီးကိစ္စတွေကိုတတ်တာလွယ်ကူအောင်လုပ်ပေးတာပါပဲအခုလောလောဆယ်ရှိနေတဲ့တခုတည်းသောမိကွန်းကတော့အဲ့ဒီပစ္စည်းတွေကိုတစ်ခုနဲ့တစ်ခုဘယ်လိုချိတ်ဆက်ပြီးအတူတူအလုပ်လုပ်နိုင်အောင်ဘယ်လိုလုပ်ကြမလဲဆိုတာပါပဲ It is a slow burner but largely because there are so many different devices from so many different companies ဒါကဥစားပေးကိစ္စတော့မဟုတ်သေးပါဘူးအဓိကအကြောင်းကတော့ကုမ္ပဏီအမျိုးမျိုးကထုတ်တဲ့ပစ္စည်းတွေအမျိုးမျိုးရှိနေပြီးအဲ့ဒါတွေအားလုံးကိုခင်မီနီးပညာအိမ်ထဲမှာဘယ်လိုချိတ်ဆက်ရမလဲဆိုတာတကယ်တမ်းနားမလည်တဲ့လူအများကြီးရှိနေပါသေးတယ်ဒါအပြင်အားလုံးကအင်တာနက်နဲ့ဆက်နွယ်နေတာမို့လုံးညုံရင်းတဲ့ပုံကိုရေးအချက်လက်တွေမပေါက်ကြားရေးတွေအပေါ်စိုးရိမ်တာမျိုးကအမျက်ရှိနေတာပါလောလောဆယ်တော့ဒါနဲ့ပတ်သက်ပြီးအတိအကျမသိနိုင်သေးဘူးလို့ Android နီးပညာကျွမ်းကျင်သူတူဖြစ်တဲ့ Nirav Gondia ကပြောပါတယ် Is it all secure? Who knows? လက်ရှိအချိန်မှာဒါကဘေးကင်းလုံခြုံပါရဲ့လားခြေခြေပြန့်ပြန့်ဖြစ်ထားတာတွေမတွေ့ရသေးတော့ဘယ်သူသိမလဲဗျာဘယ်လိုနီးပညာပစ္စည်းပစ္စယမျိုးပဲရှိပါစေသုံးပါအဲ့ဒီအပေါ်ကျေနပ်ပါကိုယ့်ရဲ့ပုံကိုရေးအချက်လက်တွေကိုတော့ပေးမသိပါနဲ့ဘာကြောင့်လဲဆိုရင်ဘယ်သူနားထောင်နေမယ်ဆိုတာခမည်းမသိနိုင်တဲ့အတွက်ကြောင့်ပါပဲလို့ကျွမ်းကျင်သူတွေကအကြံပေးကြပါတယ်ခင်ဗျာ